ါပါရှင် join notebook fan grace season လေးကနေပြန်လဲကြိုးစားလိုက်ပါရယ် grace ဒီနေ့တော့ထုံးစံတိုင်းပဲရန်ကုန်မှာမဟုတ်ပါဘူး grace ဒီနေ့ရောက်နေတဲ့နေရာလေးကကဘာရင်ကျင်းမှုရှင်ဟောင်းအမွေနှစ်တင်နဲ့ပြည့်နေတဲ့မြို့လေးတမျိုးရောက်နေတယ်အဲ့တော့ဘာမြို့လေးလဲဆိုတာခမ်းမ်းကြည့်ကြည့်နော် grace ရောက်နေတဲ့မြို့လေးကတော့ပကံမြို့လေးပါပကံမှာ grace ကလေဒီလိုရင်ကျင်းမှုအမွေနှစ်တင်နဲ့ပြည့်နေတဲ့အဆောက်အအုံကြီးရှိတယ်ဟိုတယ်မှာတဲကျင်တာမလို့ grace ကတရဘာဟိုတယ်မှာတက်ပြစ်တယ်အဲ့ဒီအခုဒါကတော့ grace တဲနေတဲ့တရဘာဟိုတယ်ပါ grace မနက်ထက်ကရောက်တာပေါ့နော်အခုဘာမှမစားရပြောဘိုက်တော်တော်စားနေပြီအခုကနေ့လယ်လဲရောက်နေပြီနေ့လယ်နှစ်နာရီကျော်နေပြီဆို grace နေ့လယ်ဆိုတော့တစားမယ်အဲ့တော့ဘာဟင်းနေလဲစားမလဲဆိုလိုက်ကြည့်ကြည့်နော်အခုဟင်းမွဲလေးကြီးလဲဆုံနေပြီဆိုတော့ grace စပြီးစမယ်အရင်ဆုံးဒီဟာလေးကတော့အညာဒေတာရောက်မှစားရတဲ့စားစားလေးပေါ့နော်ဒါကစက်သားနဲ့လက်ဖက်နဲ့ချက်ထားတာရန်ကုန်မှာတော့ grace ဒီလိုမျိုးတစ်ခါမှမစားဘူးသေးဘူးအရင်ဆုံးအဲ့လေးထည့်လိုက်မယ်လက်ဖက်နဲ့လေးမှုင်းနေရပဲဒါကြတော့ခန်းချင်းကြီးတုတ်အပြားလေးကြီးလုတ်ပြီးတော့တုတ်ထားဒီဘက်ကတော့ငပိချက်ဒါငပိချက်ခန်းချင်ကြီးငပိချက်ပဲဒီမှာလဲချင်ကြီးငပိချက်တို့စီကတော့မုံလာဥနီတို့တခွားကြီးတို့ဒီဘက်မှာပုစိနန်တို့ဒါကြတော့အတီးရွက်အတီးရွက်ဟင်းဒါဟိုလိုမျိုးအချင်းဟင်းပုံစံလေးတည်ထားခြင်းလဲအဲ့တော့ဒါကပက်ညီလေးဟင်းကျိုးလေ引到進來。嗯。這個呢。你把那黑啊壓沒了。沒了呗。ကသားလက်ဖက်လေးရလေဆက်စိန်လေးဆက်စိန်လေးလက်ဖက်ရွက်လေးရလေခါမထင်ထားတာလောကမှာခါပဲနဲ့ဆက်စိန်လေးဖြစ်နေကျသားလေးကိုလည်းနူးအင်ရောင်ချထားတော့တော်တော်လေးစားကောင်းတယ်အခုဒီတစ်ခါကတော့ grace ကခန်းချင်းဒီငပိချက်အလှဲ့အညာလာမတော့เนาะဒေသစာလေးတွေခန်းချင်းငပိချက်တို့ကျသားလက်ဖက်တို့ရှယ်ပဲဒီဘက်ညာဘက်ကအင်းချက်တဲ့ပုံစံကြတော့လည်းလည်းလေးစိတ်နဲ့ပဲလေးသွားတယ်ဒီ grace ဆိုရန်ကုန်မှာဆိုလို့ရှိရင်ချင်းချင်းဆက်ဆက်တွေစားနေကြတယ်ဒီမှာအဆက်ဟတ်တဲ့ပုံစံလေးသွားတယ်အရင်အချင်းနဲ့ငန်းနေမဆိုးပဲနဲ့အဲ့ဆင်းဆိုလဲတော်တော်လေးစိတ်နဲ့စိတ်စိတ်မှုမှုလေးခရမ်းကြီးနေတော့ကလည်းဝေးစုံရန်ကုန်မှာဆိုငွေတိစိတ်နိုင်ခြင်းနဲ့ချင်းချင်းဆက်ဆက်လေးတုတ်စားလေဒီမှာကျတော့မြေပန်းမြုံများများနဲ့စစ်စစ်လေးတုတ်ထားတာအဲ့တော့ခရမ်းကြီးရဲ့ original ချင်းနဲ့အရသာလေးပဲကြံခဲ့တယ်ကြံတာဆက်စိတ်လေးဖြစ်သွားတယ်သူကဒေသတစ်ခုနဲ့တစ်ခုတုံပြီးမတူတော့လေအဂရစ်ဟိုတယ်မှာတဲရတဲ့အကြောင်းပေါ့နော် grace ပကံမလာခင်ကဘယ်ဟိုတယ်မှာတဲရင်ကောင်းမလဲအဓိကတော့ပကံလာတဲ့နောက်တော့ grace ကလေ heritage vibe ကိုခံစားခြင်းနဲ့အဲ့တော့ heritage vibe ရတဲ့ဟိုတယ်ကိုရှာကြည့်တဲ့ခါမှာဒီ therapy hotel ကို grace သွားတွေ့ရတယ်ပေါ့နော်ဘာလို့ဆိုတော့သူကလေဒီလိုသူ့ရဲ့အဆောက်အဦတွေရာဆိုလို့ရှိရင်အုတ်တွေနဲ့တစ်ထပ်ဆောင်လေးတွေပေါ့နော်အုတ်တွေနဲ့အထဲမှာကြတော့ကျွန်းနေနဲ့ကြံခင်းနေရလဲကျွန်းနေနဲ့ရေချိုးကန် toilet ကအဆလုံးဝကျွန်းခင်းနေနဲ့ခင်းထားပေါ့နော်အဲ့ vibe ကို grace အရင်သဘောကျတယ်ပြီးတော့လေဒီလိုအော်တပင်ပန်းမန်နဲ့များတဲ့ခါကျအုပ်ဆန်းဆိုင်လေးဖြစ်နေအဲ့ဒီ feeling ကိုကြိုက်တယ်အန်ဂရစ်ဒီတာဘာဟိုတယ်မှာတဲပြစ်တာအခုအစားတောက်လေးတွေကလည်းအဆင်ပြေရစားလို့လည်းကောင်းတော့လေ grace တော်တော်လေးကိုစိတ်ကြိုက်ဖြစ်တယ်နေလက်စားစားပြီးသွားပြီဆိုတော့ grace နေတဲ့အခန်းလေးကိုလိုက်ပြမယ် grace ကလည်းဟိုးဘက်အစွန်ဆုံးကိုယူထားရပါဆိုတော့ private ဆန်ဆန်လေးနေကျွန်တော်ဒီမှာဆိုရင်ဘန်ဂလိုလေးတွေလိုမျိုးပဲအခန်းလေးအများကြီးပဲရှိတာပေါ့ဈေးနှုန်းလေးလည်းစားစားရှိရဲ့မဂရစ်က private ဆန်ဆန်လေးဟိုးအနောက်ထဲမှာတနေတာအော်လိုက်ပြမယ်နော်ဆွဲလာOkay. အခန်းလေးအစားစားလုပ်ပေးထားဧရိယာ5 A ကလို့အောင်ပြောရဲအခန်းလေးကတစ်ခဏတစ်ခဏမတူဘူးနော်သိဆိုရမယ်ပတ်တန်လေးနဲ့ဟုတ်ရဲ့နော်
ပင်လေးတွေကနေရအနှံ့ဆိုင်ထားတယ်ဒီဟိုတယ်ရဆိုလို့ရှင်ဒီနောက်မှာဖျားတွေရမ်းများတော့เนาะဟိုမားတို့တွေအဝေးထိသွားကြမလို့တော့ဝေးဒီမှာဒီအခန်းကြတော့လေဒီဟိုတယ်ရဲ့သမားပြောတဲ့ငါးဧကကျဲရဲ့ဟိုတယ်ရဲ့အစွန်ဆုံးမှရှိရဲ့ဒီနောက်ဆုံးမှရှိရဲ့အခန်းပေါ့နော်ဒီအခန်းကြဆွိအခန်းဂရိဆိုလို့လုံးဝ private နေချင်တဲ့သူတွေပြီးတော့အခန်းအကျဲကြီးတိုက်တဲ့သူတွေတော့လုံးဝကွက်တိဖဲကိုလိုက်ပြမယ်နော်ဆွဲလိုက်ခဲ့လားခန်းတော့အကျဲကြီးပါပဲဒါလေးကတော့ဧကန်းဧကန်းကိုအမကြိုက်တဲ့သင်္ကေတသုံးထားပြီးတော့ပတ်ရောင်လေးဟုတ်လားပြီးတော့အဓိကလေအဲ့လိုသူ့ရဲ့လေပကြီးစေးတွေအဲ့လိုနာယံပကြီးတွေချိတ်ထားတာရောအရန်သဘောကျတယ်။အရန်သင်းတော့ဟုတ်ဟုတ်ပြီးတော့ဒီ high ceiling ဖြစ်တာလည်းသဘောကျတယ်။လောကအဲ့လိုဟိုပကံဆိုတော့လေအညာဒေတာရောက်တော့အမပူမဲ့ထင်ထားတာဒါမှမဟုတ် high ceiling ဖြစ်တော့မပူဘဲနဲ့အဲကောင်ကလည်းတော်တော်လေးနိုင်တော့မပူတော်တော်အဆင်ပြေပြီးတော့ဒီမှာ kitchen ရှိရယ်။လုံးဝလုံးဝချက်စားအတော်ပဲ။ဟုတ်ဟုတ်ချက်စားလို့ရတယ်နော်။ဟင်း kitchen အကျယ်ကြီးပဲ။ဒီကိစ္စတာလည်းအကြီးကြီးပဲ။ဒီတရတော့ဒီမှာတော့မမရှိအောင်ပြတော့အဲဒီမှာချက်စားလို့ရတယ်ဘီဇင်းနီရောအမပြည့်ဒီမှာပါကြာပြားတော့မြေလေးရတယ်ဟုတ်ပါအဲအဲ့ဒါကိုသဘောကျကြာဒီခန်းအခန်းစင်းနှုံးလေးကတော့တသိန်း4000ပေါ့တသိန်း4000စိတ်ခန်းကတော့တသိန်း4000အဲသူစီမှာတော့ခန်းစင်းက5000ကျော်လောက်ကနေစရှိရနော် 5000ကျော်လောက်ကနေအစားစားရှိရဒီခန်းကတော့နည်းနည်းလေးစီးမြရတယ်ဒါပေမဲ့ဒီလိုမျိုး private sensor လေးဖွင့်လိုက်မယ်ဒါလေးပါပြတော့အပြင်ထွက်ကြည့်အောင်ไม่ได้ไม่ได้ဟုတ်တယ် private sensor လေးတော်ဒီမှာဆိုရင်တကယ်ချင်း၄ရောက်၅ရောက်လောက်တဲလို့ရှင်အကွက်တီပဲပျော်ပွဲစားထလှုပ်လို့ပါရတယ်ဒီမှာပြီးတော့ extra bag လည်းထပ်တိုးလို့ရတာအဲ့ဒါအဆင်ပြေเนาะဒီလိုဟုတ်တယ်မိသားစုလိုက်ဆိုလို့ရှင်အဲ့ရတော့ဒီမှာခဏနေပြမယ်ဒါပေမဲ့ extra bag တွေထပ်တိုးလို့ရတယ်ဒီဘက်ခုံလေးလည်းသဘောကျတယ်ဒီဘက်မှာညနေဘက်တွေလေးလက်ဖိတ်လေးတောင်းလိုက်လက်ဖက်သုံးလေးစားရเนาะဟုတ်တယ်ဟုတ်တယ်ပြီးတော့ဟိုဟိုအစလေးတောက်ရတဲ့ကြိုက်တဲ့သူဖိတ်တောက်ရတဲ့ကြိုက်တဲ့သူတွေဆိုလို့ရှင်လေဒီဘက်ထိုင်တာအပြင်ထွက်ပြီးတော့တောက်တော့အဆင်ပြေအဲဟုတ်တယ်တဲ့ဟာတော့အဆင်ပြေမော်ရဲဒီအိုက်ခဲလိုက်ပြအောင်အိုက်ခမ်းပြမယ်ဒီခွာလေးကိုလည်းကြိုက်တယ်ပင်လေးနော်ပင်လေးမခဲလိုက်ပြအောင်လေအေးအခမ်းပတ်သွားမယ်အိုက်ခမ်းကြတော့ဒီဘက်အတွင်းဘက်မှာအတွင်းဘက်သွားမယ်ဒီမှာအိုက်ခမ်းဒီဒီဟာဒါလေးပါလေသဘောကျရဲ့ဒါလေးပါတော့လေဒီလိုအပြင်ကြည့်လို့ရနေရလေတော်တော်လေးကိုအဆင်ပြေလှရဲ့ဒီမှာလဲကော်ဖီလေးထိုင်တောက်ရင်းနဲ့ဘိုးရတယ်နော်ဘိုးရတယ်ဘိုးရတာကိုကြည့်လို့လဲလှအင်းဒါတော့နှစ်ယောက်ကြီးကလေးပေါ့နော်အဓိကအမကလေဒီဟာတွေကိုသဘောကျတာဟုတ်လဲဘူးထူတာတွေကနော်အဲ့ရနောက်ကဲရှင်ဟောင်းရှင်ဟောင်းလက်ရပြော်ဒီအဲ့ရပေးရလေပကြီးကားဒီဦးစင်ဒီဦးစင်ပကြီးကားလေးကိုချစ်လိုက်တာနဲ့အမောပြေသွားတာအဲ့လေးတော်တော်လေးပြော့ဒီဟာလေးကြီးလည်းသဘောကျရဲ့လုံးဝအညာ vibe အပြည့်လေဟုတ်တယ်ပြော့ဒီတေယောစကားပန်းလေးတွေရောပဲလုံးဝမွေးညာနော်ဟုတ်အဲ့လေးတော်ဟိုဘက်ကိုဆက်ပြီးတက်ကြည့်ရအောင်ပြီးတော့အမလေးဒီဟာလေးကြီးလည်းသဘောကျရဲ့ဒီလိုထောက်ပါလေးပေးထားလေ။ဒါ laundry ထည့်ဖို့ချင်းနှောင်းလေးပေးထားအဲ့လေတော်တော်သဘောကျရဲ့။ပြော်ဒီလိုမျိုးအယုတ်ကလေးရောပဲ။လုံးဝဟိုပကံတဲကိုရောက်နေဆိုတာလုံးဝအတိစိတ်ကလေတစ်ချက်မှလွတ်မသွားအောင်။ဟိုတယ်ထဲနေရမှာ။ရောက်ခဲ့။ဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဒါလေးလည်းမကြည့်တော့။ဟုတ်တယ်။ KD ဒါလေးရောပဲ။ dryer လေးဆိုလို့ရှင်တော့မှဒီထဲမှာထည့်ထားအဲ့လေ။ထောက်ပါလေးတုံးထား။လုံးဝ holiday heritage bike အပြည့်ညာခုံလေးရောဟုတ်တယ်ဟုတ်တယ်ဒီအခင်းနေရာအစားလေဟိုလူကြီးတွေတို့ကျမကြီးမကောင်းတဲ့သူတို့အတွက်အဆင်ပြေအောင်လို့အခင်းနေရာပါကျွန်းတယ်ဆိုတော့ကဲရေချုပ်ကဲဒီနိုင်တော့ဝေါ်ရတယ်ကြီးပဲမှန်ရတယ်ရေချိုးကန်းဆိုလို့ရှိရင်လည်းအမဆိုရင်ဘတ်တက်ကြိုက်တော့လေဘတ်တက်တချို့ကြတော့လည်းဘတ်တက်မကြိုက်ဘူးဆိုရင်ဘတ်တက်ကြိုက်လားကြိုက်ဘူးမတက်ရချိုးရကြိုက်တာအဲ့ဆိုဒီမှာရှာဝါလဲပါတယ်ဆိုတော့နှစ်မျိုးရွေးချယ်စရာနှစ်မျိုးပြီးတော့လဲလုံးဝဘဘူးလက်ရကြီးက try လောက်မှာပါဘူး
เนาะแล้วตะตาลีขยาล่ะเนาะဟုတ်ပါဟိုမသိလို့ရှင်အသေးစိတ်အနုစိတ်လို့လားမသိရင်ဟိုကြောက်ပြားလို့ထင်ရတယ်ဒါမှတကယ်တကယ်ကန်ကြီးရောဟောတက်သားလေးပြပေးမယ်အသေးလေးပဲပြလိုက်တော့မယ်ဒီဘက်မှာအကြီးကြီးရှိတယ်အဲ့တော့ဒီဟာရောပဲအမဒီဟာလေဒီလိုရှမ်ပူတွေရှာဝတ်ကြေးတွေထည့်တယ်ဒီလိုစင့်အိုးပုံစံလေးရအစားလေးဒါဒါယွန်းဘူးလေးနဲ့လှုပ်ထားနော်အဲ့လေးသဘောကျတယ်တကယ်တကယ်ဟိုအသေးလေးရောလောက်သဘောကျတယ်ဟုတ်ပါတော့အနုပညာလက်ရမြောက်ဆိုရအမဒါလေးတွေ့လို့ယူလာဒီမှာလေအမနော်ဒီလိုဝါးနဲ့လှုပ်ထားလေးကိုစိတ်ဝင်စားလို့အဲ့ဒါဒီမှာကြည့်လိုက်တော့သူ့မှာစပါးကြီးလည်းရှိရဲ့တဲ့အမစပါးမန်မန်နီယူလည်းအများကြီးပဲအင်းအင်းအင်းဆိုတော့ရောက်လက်စားမြန်မာတို့တခါတည်းစပါးလေးပါလေးပဲတွားလိုက်ကြမယ်တွားမယ်လေအင်းဒါဒီနေ့တော့မလှုပ်သေးဘူးနောက်ရက်ပေါ့တရရက်ပေါ့အင်းအင်းအဲ့တော့ဒီမှာဆွေးမြူကူလည်းရှိရရေကူးကန်လည်းဆင်အောင်ပဲခုသွားဆက်မှာอืมเนี่ยไอ้นี่ครูเราญาษาซามั้ยญาษาก็รีสติคอกก็เลยโบซาเลยซามั้ยยูโรเปียนฟูดนี่ซามั้ยมะนักก็ตรงอ่ะญาติมาทะเมินซาတော့กูก็ยูโรเปียนฟูซามั้ยเออกรีสมาฮะก็တော့เมนคอร์สก็တော့ดามาฮะชิคเก้นเบรสมาฮะป่ะเนาะอะเรามาแมชรูมซอสเลยเนี่ยด่าก็เมนคอร์สเมนคอร์สมาซากันอีนซองกรีสก็อภิไลจาดิไซด์ดิชดิซามั้ยเอออีนซองปาหมกลีกินซาซามั้ยปาหมกกูมาทอดบะลีเนี่ยซามั้ยထားတော့တိုမက်တိုဆုပ်ပေါ့နော်တိုမက်တိုဆုပ်မှာအပေါ်ကဝက်ပင်းခွင်လေးနဲ့ဒါလေးကြတော့ပတ်မို့တုံးလေးပို့လိုက်တော့မယ်ခရညနေနေလေးမွှေးနေရပဲတော့ချင်းချင်းလေးအဲ့တော့မှပတ်မို့ကလေးကပျော်ပြီးတော့အိပ်ယူဝင်လာအော်နယူရိုယူရိုပီးယန်ဖူးတွေစားနေကြလို့ဆိုတော့ကြိုက်လိမ့်မယ်မြန်မာစားစာစားနေကြယူရိုစားစာရင်လည်းစိတ်ညံဆိုတော့ဒီကတိတ်ပြီးတော့မကြိုက်နိုင်နည်းနည်းလေးအချင်စူးတယ်ဒါလေးကတော့မစ်ဆလတ်ပေါ့နော်မစ်ဆလတ်ဆိုတာကတော့သူ fruit တွေကိုဆလတ်လုပ်ထားဒီဟာဆိုရင်ချစ်ကမလေးပါမယ်ဒါ tomato ပါမယ်ကြတော့ black olive ပါမယ်စားကြည့်မယ်ဟင်းတွားနမမလေးသူ့ရဲ့ dressing ရောက်နေအနက်နေတော်တော်လေးမှုရယ်ဒါကြီးကတော့ foreigner တွေအကြိုက်ပေါ့နော် brace ကိုပါးစပ်နေကြတော့မြန်မာပါးစပ်နေကြတော့တိတ်တော့အကကြီးရတော့မဟုတ်ဘူးမဆက်လို့တော့ကောင်းတယ် brace အခုဒီ main dish လေးစားမယ် main dish ကတော့ကြက်သားရင်ပေါ့အဲ့ဒါအောင်မှဒီကmushroom cream sauce နဲ့ဝါကျသားကလုံးဝနူးညံ့နေတာပဲအဲ့တော့မာဒီက mushroom cream sauce ကစိတ်ညာပဲခလေးရောအလှစင်စားပါဘောနော်ဒါ mashed potato mashed potato ဆိုတာအာလူကိုပြုတ်ပြီးတော့မှချိတ်ပြီးတော့တို့ ingredients တွေနဲ့ရောထားပါဗော။ဒါလေ။စင်ညာပဲ။အခုစားနေအကုန်လုံးကကြတော့ chicken breast ကကြတော့စိတ်ညက်အရသာစိတ်ညက်ပဲလို့သွားတယ်။အဲ့လိုဆိုတော့အီးပြေဒါ tomato sauce နဲ့လုံးဝတော့မမလေးနော်သူကသူ့ဘရောင်ကြီးကကောင်းမှန်းတယ်ညကရမ်းရှိဘောင်ညာအရင်အချိုဆူဆူမဟုတ်ဘူးတော့ဝစိတ်ညာပဲတော်တော်လေးစားလို့ကောင်းလားမ
ก็ดีกรีเนี่ยชี้จริงๆก็ได้ยอดมาหมดกี่เลยอ่ะเนาะอริสก็ดีนะคือหมดที่ต้องกว่ามาหาเลยอาลีเนี่ยเต่าด้วยหลักโลไหมนาลีทรายจริงๆเนี่ยยาจะเอาพอฮะกูนักเรียนเนี่ยเอาก็จะเอาแบบนี้นั่นดีเนี่ยเนาะก็ที่อาลีที่อาลีสุดเลยจ้ะมิวแบบที่ว่าก้าวสุดเลยเนี่ยตาตระปาเอ้ชิคกี้พายลูกยอมไหมเอ็มเอ็มตระปาเอ้ชิคกี้พายมองกี้บ่เนาะนาลีชี้เอ้ ถ้าเกิดที่นักข่าวก็เกี่ยวถ้าเราไม่ใช่เนี่ยเดี๋ยวถ้าเรียกทำเป็นหมอนน้องเดียวอะไรนั่นไม่อะไรเออใช่จริงไหมไม่ดีวันนี้เลยองค์ที่ยาตาลีเดี๋ยวที่มาลีก็ที่หมอนที่อย่างเดียวพี่ยายเลยยาวเนาะพี่ยายเล่นมาให้ยามาวิสมาลีตลอด เพราะเรื่องที่มาเต้นเนี่ยสโลชันเนี่ยที่บ้านผู้เช่าเนี่ยชีดได้ก่อนเนาะเพราะเรื่องที่เช่าเนี่ยจะตระบายปัตตาบีหรืออิสกี้ยังสุดยอดเลยสโลชันเพราะเรื่องที่ยามดีฟิลิ่งอย่างใจเดียวมาพูดเลยสโลชันเพราะเรื่องที่ยามดีฟิลิ่งอย่างใจเดียวมาพูดเลยสโลชันเพราะเรื่องที่ยามดีฟิลิ่งอย่างใจเดียวมาพูดเลยสโลชันเพราะเรื่องที่ยามดีฟิลิ่งอย่างใจเดียวมาพูดเลยสโลชันเพราะเรื่องที่ยามดีฟิลิ่งอย่างใจเดียวมาพูดเลยสโลชันเพราะเรื่องที่ยามดี
ဒီ heritage site ကိုခန်းစားခြင်းနဲ့ history ကိုကြိုက်တယ်ဒီလိုမျိုးရှေ့ဟောင်းလက်မှုလက်ရာတွေကိုကြိုက်တယ်ဆိုလို့ရှိရင်ဒီ hotel ညလုံးဝကွက်တီပဲသူစီမှာဆိုလို့ရှိရင်အမှုပညာလက်ရာတွေအများကြီးပဲဒီတိုင်ကျွန်းတိုင်လုံးတွေနဲ့စောက်ထားတဲ့အဆောက်အုံတွေရောပြီးတော့ grace တို့တဲတဲ့အဆောက်အုံတွေဆိုလို့ရှိရင်လည်းဒီလိုတစ်ထပ်အဟွာပေါ့နော်အောက်ကအောက်ကလေးနဲ့အပေါ်ကဒီလိုကျွန်းတက်သားလေးနေဆိုတော့တော်တော်လေးကိုဟိုမြန်မာမှုလက်ရာနဲ့ပြည့်စုံတဲ့နေရာတစ်ခုမှနေနေရရှေ့ဟောင်းဘိုးဘွားအိမ်တစ်လုံးထဲမှာနေနေရဆိုလို့ပြင်မျိုးရရတယ် grace site ဒါလေးဒီထဲကိုဝင်လာတာနဲ့ဟုတ်တယ်လေဝင်လာတာနဲ့တရုတ်စကားပန်းနဲ့လေးတွေရတယ်တရုတ်စကားပန်းနဲ့လေးအများကြီးပဲဒီမှာသူအခွင့်နေတယ်ဒီလိုဖွတ်ဖွတ်ဖွတ်ချွေကြတယ်အဲ့အနှံ့လေးရမွှေးရလေးတင်လို့ရှင့်အဲ့အနှံ့လေးမွှေးလာလို့အရန်သဘောကြတယ်အဲ့တော့ဒီရေကူးကန်သူရေကူးကန်လည်းတော်တော်လေးကျယ်တယ်အမအမြင်အားဖြင့်ကြည့်မယ်ဆိုလို့ရှင့်ကျင်းတယ်လို့ထင်တာဆက်ဆက်ကျင်းတော့ဝေးစားအော်လေရေကူးကန်လေးကတိတ်မကျယ်ဘူးပဲလို့ထင်တာတကယ်တကယ်စဉ်းကြည့်ရခါကျတော့ရေကူးကန်တော်တော်လေးကျယ်တယ်ကျယ်ပြီးတော့ဟိုဘက်တစ်ပြေးပြေးနဲ့နှက်သွားတော့လေဟောတကယ်ရေကူးကန်နဲ့ပြေးပြတ်လိုက်တကယ်ကိုအဆင်ပြေတယ်ဆိုလို့ရှင့်မီးရလည်း24နာရီရတယ်အခုကျတော့လေဒီရက်ပိုင်းကမီးပြတ်တာတွေများတော့တချို့ hotel ကြီးဆိုလို့ရှင့်နေကင်းမမီးကနာ break တာတော့ပါတော့ဘေးကြားတယ်ပေါ့နော်ဒီတရပါမှာကျတော့မီးက24နာရီရတယ်အဲ့တော့ဘေးဆုံးချုံအပူကြောက်တယ်ကွာ air con နိုင်နိုင်ဖွင့်ရတာကြိုက်တယ်အဲ့လိုလူတွေအတွက်ကလုံးဝတရပါ hotel ကလုံးဝတကယ်လို့ကညနေဆောင်လေးတွေအပြင်ခုံတန်းလေးမှာနားကျင်တယ်ဆိုလို့ရှင့်လေဒီ hotel ကဒီလိုဟုတ်တယ်အခန်းရဲ့အပြင်ဘက်မှာဆိုလို့ရှိရင်ဝေးဆိုနားနေပြလေနေရာ space လေးရှိရဲအဲ့မှာဆိုခုံလေးချပေးထားတယ်ဝေးဆိုလက်ဖက်တုပ်ပဲဆာဆာ coffee လေးပဲထိုင်တောက်ပြီးသတင်းစာလေးပဲဖက်ဖက်ဖုန်းလေးပဲကြည့်ကြည့်ဒါမျိုးပေါ့နော်အဲ့လိုမျိုးချင်းလို့ရတဲ့နေရာလေးတော့ထားပြီးပြန်သဘောကျတယ်နောက်တစ်ခုကလူကြီးတွေနေမကောင်းတဲ့သူတွေအတွက်အဆင်ပြေတာလေးအဲ့ဒါဘာလဲဆိုတော့သူကခွေးချားလေးကိုအလွယ်တကူတက်လို့ဆင်းလို့ရအောင်လို့လုပ်ပေးထားတယ်ဆိုတော့သူဒီလိုမျိုးလမ်း short short လမ်းလေးတွေခင်ပေးထားတယ်နောက်ပြီးတော့သူက connecting room တွေလည်းရှိတော့ business meeting တွေလုပ်တာဟိုရုံးကအဖွဲလိုက်လာပြီးကဲရတော့ဆိုတခါတခါဆက်ထားတဲ့ connecting room တွေရှိတယ်ဒါတော်တော်လေးကို upgrade ကြီးတယ်အကြိုက်ဆုံးအကြိုက်ဆုံးအချက်ကိုပြောပါဆိုလို့ရှိရင်သူကဘကံမျိုးဟောင်းရဲ့အလယ်မှာရှိတာဆိုတော့လေဒီပတ်လည်းမှာအချားလည်းမှာဖျားရည်အများကြီးပဲပကံပြရည်အများကြီးပဲအဲ့တော့အလွယ်တကူလေလမ်းလေးပဲလျှောက်တော့တော့စသိန်းလေးနဲ့ပဲတော့တော့အများလေးမဝေးတဲ့ခါကျဝေးဆို cost saving ဖြစ်တယ်ရန်ဝေးတဲ့ခါကျဝေးဆိုတုတ်တုတ်ပြီး e-bike တွေမငှားပဲနဲ့ကွာအလွယ်တကူသွားလို့ရတဲ့ခါကျဝေးဆို cost saving ဖြစ်တယ် time saving ဖြစ်တယ်အဲ့ဒါကြီးကတော်တော်ကြီးကိုကျဉ်းနှံစရာကောင်းတယ်အားကြောင့်မလို့ grace ကဒီတရပါ hotel ကိုအရင်ကြိုက်တော့ပြီးအဲ့ grace ရဲ့ family ရဲ့မှ
ော်ဂရိတ်မျိုးဒီလိုဟိုစီလင်းမျိုးကိုစိုက်တဲ့သူရှိတယ်ဒီလိုပကံမျိုးရဲ့အလေကောင်မှရှိတယ်ဒီလိုတောအုပ်လေးတွေကအတရပါဟိုတယ်တဲ့ချင်တယ်ဆိုလို့ရှိရင်လာတဲ့ပါလို့ဂရိတ်ကဖိတ်ခေါ်ရင်းနေဂရိတ်ရဲ့ဒီဘလော့လေးဒီမှာပဲဆောင်တတ်ချင်ပါတယ်အားလုံးမတူတာ